အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ Microsoft Excel ထဲမှာဒီ index function ဆိုတဲ့ဒါ function အကြောင်းကိုဝင်ပြပေးမယ် Okay index function ဆိုတာကကျွန်တော်တို့ဒီ formula bar ထဲမှာပဲဒီ program and reference ဆိုတဲ့ဒီအုပ်စုအောက်မှာရှိတဲ့ကျွန်တော်တို့ဒီမှာ index function တစ်ခုဖြစ်ပါတယ် Okay သူ index function ရဲ့လုံးဆောင်ချက်ကကျွန်တော်တို့ဘာတွေလုံးဆောင်လဲဆိုရင်ဒီ insert function ဆိုတာကတော့ကျွန်တော်တို့ဒီ method နှစ်မျိုးရှိတယ်ဒီ method 1ကတော့ကျွန်တော်တို့ဒီအရင်ဗီဒီယိုလေးမှာကျွန်တော်ဝင်ပြခဲ့တဲ့ map function နဲ့ပြောင်းပြန်ဖြစ်တယ်ကျွန်တော်တို့ map function တော့ကတော့ကျွန်တော်တို့ဒီ table ထဲမှာဒါမှမဟုတ် column ထဲမှာ row ထဲမှာဒီထဲကရှိတဲ့ကျွန်တော်တို့ contact တွေရဲ့အမည်တွေကိုရိုက်ထည့်ပြီးတော့မှကျွန်တော်တို့ဒီ position ကိုရှာတာအခုကမဟုတ်ဘူးကျွန်တော်တို့ဒီ position ကိုရိုက်ထည့်ပြီးတော့မှကျွန်တော်တို့ဒီဘာတွေကိုရှာပေးရမလဲဆိုရင်ဒီ contact တွေကိုပြန်ပြီးတော့ရှာပေးရမှာဖြစ်ပါတယ်အခု method နဲ့ကကျွန်တော် table ထဲမှာရှိတဲ့ row နဲ့ column နံပါတ်တစ်ခုစီကိုရိုက်ထည့်ပြီးတော့ကျွန်တော်ဒီ row column စုံတဲ့ content ကိုဒါပေါ်ပြပေးမှာဖြစ်ပါတယ် Okay ဒီပေါ်ဒီနေရာကိုရိုက်ထည့်ရင်ကျွန်တော်တို့ဒါဆိုရင်ဒီ row နံပါတ်2 column နံပါတ်2စိုက်တဲ့ပြင် 2,2 လို့ရိုက်လိုက်ရတယ်ကျွန်တော်တို့ဒီ parent ဆိုတာလေးကိုပေါ်ပြပေးနေတာဖြစ်ပါတယ် Okay အဲ့ဆိုရင်ကျွန်တော်တို့ဒီ method နှစ်မျိုးရှိတယ်အဲ့တော့ပုံစံနည်းတစ်ကတော့ကျွန်တော်တို့ဒီအပေါ်မှာဒါဖော်ပြထားတယ် index column rate index ဆိုပြီးစာရိုက်မယ် column rate column တိုင်းကိုဆက်မလားဒါမှမဟုတ် row သူကတော့တစ်ခုချင်းစီပဲရမယ် column ရော row ရောနှစ်ခုလုံးမရဘူး column တိုင်းဆို column တိုင်းကို select မှတ်မယ်တစ်ခု column တိုင်းတစ်ခုကိုပဲ select မှတ်လို့ရမယ် row ဆိုလဲ row column တိုင်းတစ်ခုကိုပဲ select မှတ်လို့ရမယ်ပြီးရင်ကျွန်တော် position ရိုက်ထည့်မယ် CMU ကိုကျွန်တော်တို့လုပ်ပေးရမယ်နောက်တစ်ခုပုံစံနည်းတစ်ကတော့ကျွန်တော် index table rate ဒါ table rate ကနေစတယ် table range ဆိုတော့ကျွန်တော်ဒီ table တစ်ခုလုံးပေါ့နော် table ဒီထဲမှာရှိတဲ့ table တစ်ခုလုံးကိုကျွန်တော် select မှတ်မယ် select မှတ်ပြီးရင်ကျွန်တော်ရိုက်ထည့်မယ်ဒီ row position ရှေ့က row position ရဲ့ကျွန်တော်တို့ set မီနောက်တစ်ခုက column position ရဲ့ set မီ okay ဒီပုံစံနည်းကိုသုံးပြီးကျွန်တော်တွက်ထုတ်ပေးမယ် okay တော့ကျွန်တော် method ဝယ်ကိုစားတော့မယ် okay for column ပေါ့ column တော့ကိုကျွန်တော်တို့ပုံစံနည်းရေးတော့ပုံစံနည်းရေးမှာဆိုကျွန်တော်တို့ဒါ index function သုံးမှာဖြစ်တယ်ညီမချင်းကစမယ်ပြီးရင် INDEA okay ပြီးရင်ခွင်းစားကျွန်တော်တို့ဒီပုံစံနည်းတက်ကဘာကိုရမှာလဲဆိုတော့ column rate အဲ့တော့ကျွန်တော်တို့ဒီ column rate ဒီ pan ဒီ only တမယာသည်ဆိုတော့ column ကိုစစ်ချင်တယ်ဒီ column ဆိုတာ down line ကိုဆွဲချရမယ် okay ပြီးရင်ကျွန်တော်တို့ comma okay အဲ့တော့ဒီမှာ position 3ခုရှိတယ်အဲ့တော့ position ရိုက်ထဲမဲ့ကျွန်တော်တို့ set အမည် okay အဲ့တော့ဒီ cell လေးထဲမှာရိုက်ထဲမှာဖြစ်တယ်ဒီ cell ကိုကျွန်တော် select ပေးလိုက်မယ်ပြီးကျွန်တော်တို့ green page ပေါ့နော်ပြီးရင် enter ခေါက်ကြည့်လိုက်မယ် okay ဒါပါမှမပေါ်သေးဘူးဒီမှာကျွန်တော်တို့ဒါ cell number position မရိုက်သေးလို့ okay position ရကြည့်လိုက်မယ်3ခုရှိတယ်လို့ကျွန်တော်တစ်ကိုရလိုက်မယ် okay ဒီမှာ pan ဒီမှာတက်ဒီ pan ဆိုပြီးတော့ကျွန်တော်တို့ပေါ်သွားတယ်နောက်တစ်ခါကျွန်တော်တို့3ကိုရကြည့်လိုက်မယ် okay တန်မြာစီအဲဆိုရင်ဒီမှာတန်မြာစီ3မှာရှိတယ် okay ဒါကျွန်တော်တို့ column line တစ်ခုကိုစစ်လိုက်တာဖြစ်ပါတယ် okay အဲ့လိုပဲတခြား column line တွေလည်း like စစ်ကြည့်ပါ okay နောက်တစ်ခါကျွန်တော်ဒီ row ကိုစစ်ကြည့်မယ်နော် okay row အတွက်လည်းကျွန်တော်တို့ဒီ formula တစ်ခုရေးမယ် equal INDEH index of ကျွန်တော်တို့ဒီ row range ပေါ့နော် row range ဆိုတော့ဒီ row စစ်မယ် okay ပြီးရင်ကျွန်တော်တို့ဒီ comma ဒီကိုရိုက်ထဲမဲ့ server ကိုဒါမောင်းနဲ့ကလစ်လိုက်ပါပြီးရင်ကျွန်တော်တို့ frame page ဆိုပြီးတော့ enter ခေါက်ချလိုက်မယ်ဘာမှမရိုက်သေးတဲ့ value ဆိုပြီးပေါ်နေမယ် okay ဒီမှာကျွန်တော်3လို့ရိုက်လိုက်မယ်ဒီမှာလည်းကျွန်တော်တို့3ခုရှိတယ်အဲ့တော့ဒီမှာ3လို့ရလိုက်မယ် okay 3လို့ရလိုက်ပြီ okay အိမ်ဆိုပြီးပေါ်လာတော့ဟုတ်တယ်လားကျွန်တော်တစ်ချက်ပြန်ကြည့်မယ်ဒါဆိုရင်1ဒါဆိုရင်2ဒါဆိုရင်3မှာကျွန်တော်တို့ဒါအိမ်ဆိုတာရှိတယ် okay ဒါကတော့ကျွန်တော်တို့ဒီ method 1နဲ့တွန်းပြီးတော့ကျွန်တော်တို့ column တစ်ခုစီမှာရှိတယ်ကျွန်တော်တို့ဒါ content တွေကိုဒါသိကျင်တဲ့အခါမှာဒီ position number လေးကိုကျွန်တော်တို့ရိုက်ထည့်ရတာဖြစ်ပါတယ်ကျန်တဲ့ဒီ column တိုင်းနေဆိုရင် scan column တို့ tag column တို့ဆိုရင်တတ်ဒီ formula လေးကိုရေးပြီးတော့ကျွန်တော်တို့ဒါစစ်ကြည့်လို့ရပါတယ် okay ဒီ scan column ကိုစစ်မယ်ဆိုရင်ကျွန်တော်တို့ဒီ scan column ကိုကျွန်တော် column range ယူပေးရမှာဖြစ်တယ်ဒီ scan row ကိုစစ်မယ်ဆိုရင် scan row ကိုကျွန်တော် column range ယူပေးရမှာဖြစ်ပါတယ်ဒီနေရာလေးမှာပေါ့နော်ဒါကျွန်တော်တို့ column range ခေါ်တယ် okay column range row တွေအဲ့တော့နောက်တစ်ခု method တွေကိုကျွန်တော်သုံးပြီးမယ် method တွေဆိုတော့ကျွန်တော်တို့ဒီ table ထဲမှာ row ရော column ရောဒါ position တွေရိုက်ထည့်မယ်အဲ့စုံတဲ့နေရာလေးကိုကျွန်တော်ပြမယ်ဗျဒါ formula ရေးကြည့်မယ် okay method နည်းရဲ့ပုံစံနည်းရဲ့ internet စာမယ်ပြီး table range ဆိုပြီး table ကြီးကိုကျွန်တော်တို့ဒီပေါ်ပြခြင်းတဲ့ table ကြီးကိုကျွန်တော် range ဆွဲချလိုက်မယ်နောက်ပြီးရင်ကျွန်တော်တို့ row position column position ဒီဟာလေးကိုယူပေးမယ် okay အဲ့တော့ကျွန်တော်တို့ဒီနေရာမှာ result ဆိုတဲ့နေရာမှာကျွန်တော်အဖြေထုတ်ပေးမှာဖြစ်တဲ့ဒီနေရာ formula ရေးရမယ် equal INDEH index of
okay index of ဆိုပြီးတော့ကျွန်တော်တို့ဒီ table ring ကိုယူရမယ် okay ဘယ် table တွေကနေရချင်တာလဲဒီ table တွေကနေပါဒီမှာ6ခုရှိတယ်ကျွန်တော်တို့ contents 6ခုဒီ6ခုတွေကနေကျွန်တော်တို့6ခုဆိုတော့ဒီ table 3ခု row 3ခုအစသဖြင့်ဒီတွေကနေပြီးတော့ကျွန်တော်တို့ယူပြရမယ်ပြီးရင် comma okay ဒီနေရာမှာကျွန်တော်တို့ဒါ row okay ဒီနေရာမှာ row position ရမယ်ပြီးရင် comma okay ဒီနေရာမှာကျွန်တော် column position ရိုက်မယ်ဒါဆို front page okay ဒါဘာမှပေါ်ပြီးတော့ကျွန်တော်ဘာမှမရဘူးအဲ့ဆိုကျွန်တော်ဒီ row number ကို2ရိုက်လိုက်မယ် okay နောက်တစ်ခါကျွန်တော် column number ကို3ရိုက်လိုက်မယ်ပြီးရင် enter ခေါက်ကြည့်မယ်ကားတယ်ဟုတ်လားကျွန်တော်သွားကြည့်လိုက်မယ် row number 2 column number 3 okay column that's column okay ဒီနေရာလေးပေါ့ဒါဆိုရင်ဒီမှာကျွန်တော်တို့ဒီနောက်မှာကားဆိုပြီးတော့ဒါအဖြစ်တော့ပေးတယ် okay row number 3 column number 3ကျွန်တော်ရိုက်ကြည့်မယ် okay ချန်ဝင်းနဲ့ဟုတ်တယ်လား row number 3 column number 3စုံတဲ့နေရာသွားကြည့်လိုက်ပါအဲဆိုရင်ဒီမှာဒါ row number 3ချန်ဝင်းဟုတ်ပြီ column number 3ချန်ဝင်း okay ဒီနေရာလေးကိုကျွန်တော်သွားပြီးဖြစ်တော့ပေးရဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကမရှိတဲ့ column number တွေ row number တွေရရင်တော့ဒါအဖြေမှမဟုတ်ပါဘူးဒါ post ဆိုတာမရှိဘူးမရှိတဲ့အတွက်ဒီမှာ ef ဆိုပြီးတော့ကျွန်တော်တို့ဒါ error ပြနေတယ်တရားမရှိလို့ပဲကျွန်တော်တို့ phone number position 4ဆိုတာဒါမရှိတဲ့အတွက်ဒီနေရာမှာကျွန်တော်တို့ဒါအဖြေထုတ်ပေးပါအောင်ကိုယ့်ရဲ့ table ထဲမှာဒါ position ရှိသလောက်ပဲကျွန်တော်တို့ဒါရိုက်ထည့်ပြီးတော့ရှာဖွေလို့ရမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ဒီ2ကိုရိုက်ထည့်လိုက်မယ်ဒီဘက်မှာကျွန်တော်တို့1ကိုရိုက်ထည့်လိုက်မယ်ဆိုတော့okay ဒါဆိုရင် only ဆိုပြီးပြောင်းသွားတယ်ဒါတွေကကျွန်တော်တို့ဒီ table ထဲမှာဒီကျွန်တော်တို့ဖန်တီးထားတဲ့ table တွေကဒီ column number ဒီ row number အစရှိတဲ့ပြင်ဒီ position ပေါ့နော်အဲ number ဆိုတဲ့ position တွေကိုကျွန်တော်တို့ရိုက်ထည့်ပြီးတော့ဒီ cell ထဲမှာကျွန်တော်တို့အသုံးပြုထားတာတွေကို content တွေလို့ခေါ်တယ် okay ဒီ content တွေကိုကျွန်တော်တို့ဒါဖော်ပြပြီးဖို့အတွက်ဒီ formula index function တွေကိုဒါအသုံးပြုရတာဖြစ်ပါတယ် okay ဒါကတော့ကျွန်တော်တို့ဒီ index function ရဲ့ဒါအသုံးပြုပုံလေးကိုဝေမျှပေးခဲ့တာဖြစ်ပါတယ်okay ဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်